ယ်ယောက်ျားလေးဆိုတော့အလိုမပြောင်းလဲလို့မရတာအမလီသမီးမစင်စားနဲ့ဘယ်တော့မှပြောင်းလဲလို့မရအိမ်နောင်ကြီးမှပုံအောင်ဆိုသေးရဲ့အချီရေတို့အိမ်နောင်တို့မှအော်ငါလက်ထက်ရောက်ရင်တော့ तू ကပြောင်းလဲမှာပဲအငါတော့သူ့ကိုပြောင်းလဲလို့ရမှာပဲ तू ဒီငါ့ကိုအရင်ချစ်လို့ပြောင်းလဲသွားမှာပဲဆိုတော့အတွေ့ဘတော်မှမဝင်နဲ့ဘယ်တော့မှမပြောင်းလဲဘူးအသူတို့မှအစကလေးကရှေ့ပြီးသားသူတို့ဗီဇာလीနဲ့သူတို့ကန်ကောင်းထားမှာအိမ်နောင်ကြီးကန်ဆိုတာလဲမင်းကလေးတိုင်းကတောင်းတောင်မတူဘူးလေကံကောင်းထားမှဆိုရင်အဲ့လိုပြောင်းလဲသွားတဲ့ယောက်ျားလေးမရှိဘူးတော့မဟုတ်ဘူးပေါ့နော်ရှိတော့ရှိရဲဒါပေမဲ့တရားမှာတယောက်လောက်ပါပဲကိုရောကြောင်းငယ်ဘွားတိတ်တူတူတူမရှိဘူးကိုရပြီးတော့လာစာနှစ်ကဆိုတော့လေမင်းကလေးတွေပဲဆိုတော့ဘေးလျံပေါ့ဒီရဲ့အတိုင်းကိုကြီးနဲ့ပွင့်နေကတဒန်းနေလေသူနဲ့ငငယ်လေးငေးတငယ်ချင်းအိမ်ဆိုလဲတလန်းနေဆက်တလန်းကိုရလမ်းမတော်သူလေလမ်းမတော်သူသူနဲ့သူကဒီဘက်ထိတ်ပိုးရဲ့ဒီဘက်ထိတ်တလန်းနေတကြောင်နေဆိုတော့ဒါမိမိကြောင်မှာဆိုလို့ရှိရင်ဒါသူကျက်ချက်လေးဆိုလို့ရှိရှိအောင်ရှိအောင်တည်အောင်မဲစီကျမမိန်းကလေးအရင်ချစ်တာမမလှလာမိန်းကလေးတွေမြင်အပြောပို့ရအဲ့လိုတိတ်ပြောရိုးတဲ့ပုံမျိုးမကြိုက်ငငယ်လေးတွေကအဲ့လိုဟော့ရှော့ပွန်းပွန်းလင်းလင်းအကျော်မမအကျော်တင်းတင်းအဲ့လိုလူမျိုးတွေကိုကြိုက်ကိုရလေအဲ့လိုတိုက်ဖြစ်နေလို့လားတော့မသိဘူးပေါ့နော်အဲ့လိုအကျော်မာပြီးတော့လေအဲ့လို hot shop ပြင်ဆောင်ဝင်ကြော်ဆိုဘူးအရင်ကြိုက်တာအဲအဲ့လိုမျိုးပေါ့နော်အဝတ်အစားအစအဲ့လိုဗမာဝတ်စုံမကြိုက်တာမဟုတ်ဘူးနော်ဗမာဝတ်စုံကြိုက်တယ်ဒါပေမဲ့ကိုကြီးရဲ့စိတ်ထဲမှာဘာအောင်နှစ်သက်လဲလို့ပြီးအဲ့လို main clean ဗမာဝတ်စုံ main main clean နဲ့ hot shop ဝတ်ထားတယ်မျိုးဆိုဘူး hot shop ဝတ်ထားတဲ့ main clean ကိုပို့ပြီးတော့စိတ်ဝင်စားဟုတ်ပြင်ဆောင်တော့ဘယ်လိုမျိုးတွေကြိုက်တယ်အဲ့လို body သူအဲ့လိုမျိုးဝတ်တယ်ဆိုတာလေအဲ့လို body ရအောင်ဆိုတာလေဘလို့မှမလွယ်သူတို့မှပေးစားရတဲ့အချိန်ကြီးရှိရဲစူးစမ်းထားတာရှိရဲစားချင်နိုင်သူများသူများစားသူလိုစားလို့မရအောင်သူများဒီတိုင်းအိမ်ထိုင်နေတဲ့အချိန်မှာသူတို့ကလေ့ကျင့်ခန်းတွေလုပ်နေရတယ်ဒီလို body ဒီလို structure ရဖို့ဆိုတာအများကြီးစူးစမ်းခဲ့ရအဲ့ခိုင်ချန်သူတို့ကတော့ပြောကြပါတော့အာဒီလို body ဒါပေမဲ့လည်းသူမှသူစူးစမ်းထားတဲ့ရလက်ဆိုတာရှိရဲလीအဲ့တော့သူတို့ body ဆိုဖို့အရင်တော့ကြာယောက်ျားလေးဆိုလို့ပဲတိတ်ချောတာမကြိုက်ဘူးအဲ့လိုညစ်ပတ်ပတ်ပြီးဆုဆုတချို့ယောက်ျားလေးဆိုအရန်ချော်ဥမာဟင်းဝင်ရဆိုအရန်ချော်ရလေဟိုအဲ့လိုရန်ချော်ပြီးတက်ကိုနေတူတို့ဟင်းဝင်ရလို့ဆိုတာအရန်ချော်ဘယ်နေရာမှပြောစရာအပြစ်မရှိဘူးလေအဲ့လိုမျိုးမကြိုက်အဲ့လိုချစ်ကန်ကန်ပြောဝါလည်းရန်ချော်တော့အတူကြီးကြိုက်တယ်အဲ့ဒါတယောက်နဲ့တောင်အကြိုက်မတူဘူးဒီလားအဲ့လိုမျိုးဘယ်ပတ်ပတ်ပေးစလို့ကိုယ့်ရဲ့ခင်ရမှာအဲ့လိုပြောင်းလဲပေးခြင်းလို့ဟဲ့ယောက်ျားလေးဆိုအဲ့လိုမှပြောင်းလဲလို့မရတာအမလီသမီးမစင်စားနဲ့ဘယ်တော့မှပြောင်းလဲလို့မရအိမ်နောင်ကြီးမှပုံအောင်ဆိုသေးရဲ့အချီရေတို့အိမ်နောင်တို့မှအော်ငါလက်ထက်ရောက်ရင်တော့ तू ကပြောင်းလဲမှာပဲအငါတော့သူ့ကိုပြောင်းလဲလို့ရမှာပဲ तू ဒီငါ့ကိုအရင်ချစ်လို့ပြောင်းလဲသွားမှာပဲဆိုတော့အတွေ့ဘတော်မှမဝင်နဲ့ဘယ်တော့မှမပြောင်းလဲဘူးအသူတို့မှအစကလေးကရှေ့ပြီးသားသူတို့ဗီဇာလीနဲ့သူတို့ကန်ကောင်းထားမှာအိမ်နောင်ကြီးကန်ဆိုတာလဲမင်းကလေးတိုင်းကတောင်းတောင်မတူဘူးလीကံကောင်းထားမှဆိုရင်အဲ့လိုပြောင်းလဲသွားတဲ့ယောက်ျားလေးမရှိဘူးတော့မဟုတ်ဘူးပေါ့နော်ရှိတော့ရှိတယ်ဒါပေမဲ့တရားမှာတယောက်လောက်ပါပဲဒီနေ့အရင်စနေလေဒါပါလေးလေးကလည်းပြောပြပါအောင်အဲကိုတို့အခုဟာမိုးကာစီရီပေါ့နော်မိုးကာစီရီဒါရိုက်တာရှရွန်ရေနီဒီကားထဲမှာကကိုရအဲကမ်ပဏီပိုင်ရှင်နေပေါ့ကမ်ပဏီပိုင်ရှင်နေကိုဒီကနေရာလေးလူကြပေါ့အဲလူပုံစံမျိုးပေါ့ကိုရီးယားဆန်ဆန်လူကြဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟိုဒါရိုက်တာကလည်းလေတော့လေအဲ့လိုလှလှပပလေးသူကစက်တင်နေပါရအစလေအရန်အသေးစိတ်အဲ့လိုမျိုးလေးလောက်ထားပါဗောနော်တို့ဘိုးရစင်းမမှာဆိုသူကအမြင်ပြော Netflix မှု Netflix မှုဆိုပြီးဘိုးရတော့လေအမှန်တိုင်းပြောရရင်ကိုစီကိုလာတဲ့ character ပေါ်မှာပဲကိုကအဲကြာရတေယုတ်ဆောင်တာဗောနော်တေယုတ်ဆောင်တာကြာရဇယုတ်ကိုကိုကတေယုတ်ဆောင်တာဗောနော်အဲ့လိုဇလန်းတော့အဲအဓိကတော့ဟိုလိုဘယ်လိုဆက်ရိုက်ချင်လဲဆိုပြီးတော့ရွေးပိုင်권မရှိဘူးပေါ့ကိုစီကိုလာငှားတဲ့ကိုနဲ့လိုက်မယ်ထင်ပြီးတော့လာငှားတဲ့ character ပေါ်မှာတော့ဟိုအကောင်ဆုံးတရုပ်ဆောင်နေပေါ့ဟုတ်ဒီကားလေးမှာအားလုံးကတော့ကြိုးစားထားတယ်ပေါ့နော်ပါဝင်တဲ့သူတွေကလည်းအများကြီးပဲပေါ့အဲတော့စကားလေးထွန်းလိုက်လေအဲပို့လို့အားပေးပါပေါ့ပြီးတော့ဟိုအချစ်ကားမဟုတ်ဘူးပေါ့နော်ပုံစံရိုက်ချက်တွေရောအဲဒီပုံစံတွေရောအများကြီးသူတို့ကြိုးစားထားပေါ့နော်ပါဝင်တဲ့ဒီမှာပါဝင်တဲ့အနုပညာရှင်တွေရောဒါရိုက်တာဘက်ကရောအားလုံးတက်ညီလက်ညီနဲ့ကြိုးစားထားတယ်ပြီးတော့ဒီကားလေးကဟိုကဒါရိုက်တာလည်းလူငယ် DOP တို့ဘာတို့ကလည်းအကုန်လုံးလူငယ်တွေပဲဆိုတော့သူတို့ရဲ့
အမြင်ဆန်းလေးပေါ့နော်အများကြီးစူးစမ်းထားပါတယ်ဘွေးတို့အားပေးပါလို့ဝေဖန်လို့လည်းရပါတယ်ဘွေးတို့မှာခုနပြောသလိုပေါ့နော်အခုချိန်ထိလည်း24နှစ်ရှိပြီဆိုပေမဲ့ဘွေးတို့မှာမပြည့်သေးဘူးပေါ့နော်အမှုပညာဆိုတာလေအဲ့တော့ဘွေးတို့မှာလိုအပ်ချက်တွေရှိမှာပါအဲ့ဒါမျိုးရှင်လည်းအကြံဉာဏ်ပေးပါလို့ပြောချင်ပါတယ်အဟုတ်အဒီလအလူရှိရဒီလအလူကအဆိုတော့ဂူဂူပေါက်တာအဂူဂူပေါက်တာအခုတော့နေရာ၃နေရာတော့စဉ်းစားထားတယ်ဟိုကဘာလဲအဲအင်းစင်စေးရုံမှာကျွေးဖြစ်မလားကင်ဆာဖောင်ဒေးရှင်းကိုလှူဖြစ်မလားတော့မသိဘူးပို့နေရာလေးသိရရင်လည်းပြောပြပါမယ်ဟုတ်ဟုတ်ကဲ့ပါရှင်ဟုတ်